ရွှေဖန်ရဲ့တရားချစ်ခင်ဒူရဇင်ပေါင်းတို့ခင်ဗျာခုချင်းအစပြီးဓမ္မဒုဒ္ဒဒေါက်တာအရှင်စီကိန်းနဟောကြားတော်မူခဲ့သောဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း82တရားတော်ကိုနာကြားရတော့မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းဘဝဖြောင့်ချောင်းတစီတစောင်းလို့ဘုံမုံတို့ပြောလာခဲ့တာကိုဘဝကိုအကြောင်းငယ်တုန်းကအကြောင်းလေးတွေပြောတာပေါ့လေနောက်လေတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းအသက်အရွယ်ရလာရတာတာနဲ့အဲ့ဒီအကြောင်းလေးတွေလည်းပြောပြောပြီးမှာဘဝဖြောင်းချောင်းပြောတော့ကိုယ့်ဘဝကိုဖြောင်းလာပြီးရဲ့လို့အဲ့လိုမဟုတ်ပါဘူးကိုယ့်ဘဝကိုကောင်းလာပြီးရဲ့လို့အဲ့လိုမဟုတ်ပါဘူးသန္ဓေနာပေါင်းရှင်ဟန်ဘဝရောက်နေလို့ရှင်ယဟန်အနေနဲ့ယဟန်တပါးအနေနဲ့နေတာမျိုးကတော့အဲဒါပုံမှန်လောက်ရမယ်အလုပ်ပဲလေလူဆိုလဲလူလူနေရမှာပဲရှင်ဆိုလဲရှင်လူနေရမှာယဟန်ဆိုလဲယဟန်လူနေရမှာလူထဲမှာလူလူနေရုံနဲ့တော့မပြည့်စုံသေးလူထဲမှာသူများထက်ထူးချွန်တဲ့ထူးချွန်တယ်ဆိုတဲ့စကားလုံးပဲသုံးလိုက်တော့ကောင်းပါတယ်ตาတဲ့ဆိုတဲ့ဆိုရင်လည်းအတိတ်ပဲတစ်မျိုးဖြစ်တော့လူထဲမှာလဲထူးချွန်တယ်ရှင်ထဲမှာလဲထူးချွန်တဲ့ယဟန်ထဲမှာလဲထူးချွန်တဲ့သူဖြစ်အောင်ကြတော့ကိုယ့်ဘဝကိုအကွိအကောက်အဖြစ်မခံမရဖြောင်းအောင်လုပ်ရမှာပေါ့လေကိုယ့်ဘဝတိုးတက်ရတိုးတက်ကြောင်းကိုသွားမဲ့ခရီးလမ်းဖြောင်းဖို့အဖုံမုံတို့စိတ်နဲ့ပြောရင်တော့ဒီဘဝဒီခန္ဓာနဲ့နိဗ္ဗာန်ရောက်ဖို့ဆိုရင်ဘဝအကောက်အကွိပါလို့ဘယ်ရောက်နိုင်မှာတော့ဖြောင်းမှသာရောက်နိုင်မှာပေါ့အဲ့ဒါလို့ကိုယ့်ဘဝကိုဖြောင်းအောင်ဟိုဖြောင်းလာရည်လို့တော့အ aya ဘာရမရှိသေးပါကြိုးစားတော့အဲ့လိုကိုဘွားကိုဖြောင်းအောင်ကြိုးစားတဲ့အခါမှာငေကလေးရဲ့ဖုံမုံကအတွေ့အကြုံလေးတွေကြုံလာတာ우မှတ်ထားတာမဟုတ်ဘူးမှတ်မိနေတယ်ဆုံခဲ့ကြတာတွေကြုံခဲ့ကြတာတွေဟိုဂယုတစိုက်လေးတွေနေလာခဲ့တော့ဒါလေးတွေကမမေ့တော့ဘူးဂယုတစိုက်နေတယ်ဆိုတာကလည်းပဲအခုယဟန်ဘဝပြောရောက်မှတဏ္ဍာဘောင်ရောက်မှပြောရင်တော့တတိထားပြီးကိုလုတ်တဲ့အလုပ်ကိုဂယုစိုက်တာမျိုးတတိထားပြီးကိုပြောတဲ့အပြောကိုဂယုစိုက်တာမျိုးတတိထားပြီးတော့ကိုစိတ်ကိုကိုစဉ်းစားနေတာတွေးခေါ်နေတာတွေကိုဂယုစိုက်တာမျိုးကတစ်မျိုးဒါလည်းဂယုစိုက်တာပါအဖုံမှုကြတော့ငယ်ကလေးကအဲ့ဒီတတိကြီးကအဲ့လိုကြီးတတိကြီးတစ်ခုနဲ့အိန္ဒိယကြီးတစ်ခွဲသားလို့ပြောတယ်တတိကြီးတစ်ခွဲသားနဲ့အဲ့လိုဂယုစိုက်တာမျိုးတော့နေတယ်ဒါပေမဲ့လည်းဘာသာရေးအတုံးအုံနဲ့ပြောရင်တော့ရှေးကလေးကပါရမီပါခဲ့လားမသိရှေးကလေးကပါရမီပါခဲ့လားမသိဘုံမုံတို့ကြတော့ကြုံလာတဲ့တွေ့လာတဲ့ဟာစကလုံးကြီးအခြေတည်းပြောရင်အသိဉာဏ်နဲ့ပေါ့အဲ့ဒီအရွယ်ကအဲ့ဒီတုန်းကအသိနဲ့ပြောရင်တော့ဘုံမုံအနေနဲ့ကကြုံလာတဲ့ဟာပြေပေါ်မှာစဉ်းစားစဉ်းစားရဆိုတာအမြင်ကတမျိုးတွေမြင်တာတမျိုးတွေဆိုတာသူများတွေလည်းမြင်နေမြင်မှာပါကိုလူတွေအများကြီးရှိမှာပေါ့လေအဲသူများတွေမဟုတ်သလိုများမြင်မိသလားလို့စိတ်ထဲမှာအဲ့လိုဖြစ်မိတယ်ဆိုပါစို့ဘုံမုံတို့မှတ်မိသေးရှစ်တန်းဟောစကိုင်းအင်ရောက်ဘူးတဲ့သူသိပါတယ်စကိုင်းမြေကမ်းပြီးမှာလေဒီလိုချိန်ကြီးဆိုအမေကြီးတို့ကိုင်းနေရာတွေခင်ပြောင်းမှုခင်ကြီးကပြီးသွားမြေပဲခင်ကြီးကပြီးသွားအကလုံးမြေလေးပါလေးနည်းနည်းညှိပြီးတော့အဖိုးဖွားတွေမြေကြီးဘလုံးဝင်းနှုတ်ကြဘလုံးဝင်းနှုတ်ကြတော့ဘလုံးကန်ရတယ်ဘလုံးကန်ရတော့ရှစ်တန်းဆိုတာဘလုံးကန်ကောင်းတဲ့အရွယ်နောက်ကွင်းရလေဟိုလိုကွင်းအကြီးကြီးလည်းမဟုတ်ဘူးလေခတ်သေးသေးဟိုဟာကွင်းပေါ့ຢာကွင်းလေကွင်းပေါ့ကိုင်းကွင်းခင်းနေဖုံမုံလို့ရက်ွက်ကတော့ဒါပန်ရှိတယ်တရပင်စိတ်ထုံးဖို့တောတပံရဲ့ထရောပိုင်းရဲ့တရပင်စိတ်ရဲ့ဒီလိုသုံးခုရှိတာဒီထရောပိုင်းမှာလည်းတငယ်ချင်းတွေရှိတာပဲဟိုမြစ်ဆွေတို့မြစ်ဝေတို့မြစ်ဆွေတို့ပေါ့လေအဓိကဟိုတရပင်စိတ်မှာလည်းတငယ်ချင်းတွေရှိတာပဲအောင်မင်းတို့ပါတော့မဖုံမုံတို့ကတော်ရွာဒလိပဲခေါ်မလားမြို့ဦးပဲခေါ်လားဖုံမုံတို့ညီကိုတွေကလည်းမင်းနေကြီးပဲကုန်ပါအဲအဲ့လိုနာမည်ဆင်တူလေးတွေပေါ့
ဘယ်ဘလုံးကံရတော့ခင်ပါတယ်အောင်မင်းနဲ့လေခင်တယ်တရားပိစိတ်ကအောင်မင်းပေါ့ဘမုံတို့ညီကိုကနှစ်ယောက်ဟိုဘက်ကတရားပိစိတ်ကလည်းနှစ်ယောက်တအားခင်ရတဲ့သူအချင်းချင်းဘလုံးကံတော့တူတူတူကစားနေကြဟိုဘက်ကလည်းညီကိုနှစ်ယောက်ပါတယ်သူတို့လည်းဘလုံးကံတော်တော်ကောင်းတယ်အောင်မင်းလို့စိုးဝင်းလို့ဆိုဘမုံတို့ညီကိုတွေလည်းဘလုံးကံတော့ဘလုံးကံတူတူနေကြလေကံကံမဟိကံမဲဆိုဘာဖြစ်သွားတာလဲလာဟိတရားပင်စိတ်ကဟိုဘက်တောတပံကဟိုဘက်ဆိုအဲ့လိုခွဲလိုက်ကြတာခွဲလိုက်ကြပြီဘလုံးကံတာဗောလေအသူတို့ညီကိုကလည်းရှည်တန်းဘယ်နဲ့ညာဖုံမုံတို့ညီကိုကလည်းရှည်တန်းဘယ်နဲ့ညာကံညတာဒါပါဘလုံးကံနေဆိုတာကတော့အနိုင်ရှုံးဆိုတာရှိတာယောက်ျားလေးတွေပဲဘလုံးကတော့ကံတတ်တာဘလုံးမကံရင်လည်းဘယ်လိုလုပ်ကြမ်းမှာမလဲဒါဘုံမလို့ရရွာကရွာလေးကဗောလေရွာကဘလုံးကစားကွင်းဗောဒီလိုဘလုံးကန်ရတာဒါပေမဲ့ဘုံမစင်စားတယ်ဒီဒီသဘောတူပြီးခွဲလိုက်တာကကိုယ်တငယ်ချင်းချင်းကိုမင်းကတရားပိုင်ဆိုင်သားငါတို့ကသောတာပန်သားသူတို့ကလည်းမင်းကသောတာပန်သားငါတို့ကတရားပိုင်ဆိုင်သားဆိုတော့ဒီတူတူချစ်နေခင်နေတဲ့တငယ်ချင်းချင်းကိုခွဲပြလိုက်တာအဲ့ဒါလေးတစ်ချက်စင်စားတယ်ဘလုံးကံရတယ်ကံပေါ်ရောပြီးတော့ဟေးလာလူ10ယောက်ဟိုဘက်9ယောက်ဒီဘက်9ယောက်လူ20ဟိုဘက်10ယောက်ဒီဘက်10ယောက်ခွဲကံလိုက်ရင်ပြီးတာပဲเนาะဒါပေမဲ့သူတရားပိစိတ်သားသူကသောတာပန်သားဆိုတာရခွဲလိုက်တာခွဲပြီးဘာဖြစ်လာတော့ဆိုတော့ဒီတငယ်ချင်းချင်းဘလုံးကံနဲ့ထားပါရှုံးနိုင်နိုင်တာတော့ရှိမှာပေါ့လေငါသောတာပန်သားဟေးငါတရားပိစိတ်သားဟေးဆိုတော့ပင်ကူကဟုတ်တော့ဟုတ်တာပေါ့မဟုတ်ဘူးတော့မဟုတ်ဘူးလေသောတာပန်မွေသောတာပန်သားပေါ့တရားပင်စိတ်မှာဝေတရားပင်စိတ်သားပေါ့ဒါပေမဲ့တငယ်ချင်းနဲ့ကြောင်းတူတူသွားကြောင်းတူတူလာစာနေတောက်နေတဲ့ဟာတွေကဒီဘလုံးကစားတဲ့အတွက်အသင်းခွဲလိုက်ရတဲ့အတွက်ကိုရသွားတယ်ပြီးကြတော့ဘာကြီးပါသွားတော့ဆိုတော့မတို့သောတာပန်နိုင်နေမတို့တရားပင်စိတ်ကနိုင်နေဆိုအဲ့လိုဖြစ်သွားတာအဲ့ဒီကိစ္စကိုဖုံဖုံစဉ်းစားကြည့်တယ်ဒီဘလုံးမဤကံနာမကောင်းဘူးဘလုံးမဤကံနာမကောင်းဘူးတကယ်ညီကိုလိုချစ်ကြတဲ့တငယ်ချင်းတွေစိတ်ဝန်းကွဲကိုနော်ညီကိုလိုချစ်ကြတဲ့တငယ်ချင်းတွေစိတ်ဝန်းကွဲတော့ဟာသောတပန်နိုင်သွားတဲ့ဟေးဆိုသောတပန်ရွာဘက်ကလူကြီးတွေပါပြောလို့သောတပန်ကရှုံးသွားတဲ့ဟေးဆိုရင်သောတပန်ဘက်ကလူကြီးတွေပါစိတ်ညစ်တေးဖင်စိတ်ကနိုင်သွားတယ်ဆိုတေးရဖင်စိတ်ကလည်းပြောလူကြီးတွေပါတို့ရွာလို့တရားပင်စိတ်ကရှုံးနေဟေးဆိုရင်တရားပင်စိတ်ကလူကြီးတွေကဘာလို့အကုန်စိတ်ညစ်စဉ်းစားကြည့်တယ်ဘုံဘုံအဲ့ဒီကလေးကဒီဘလုံးကံတော့ကံဘူးကြမှာပါအဲ့လိုခွဲကံဘူးကြမှာပဲဘုံဘုံအဲ့ဒီကလေးကအဲ့လိုတွေးတဲ့ခေါ်မလားစဉ်းစားတဲ့ခေါ်မလားကြီးကြဲတဲ့စကားလုံးပြောရင်ညံ့ညံ့ပေါ့မှတ်မိနေတယ်ဆိုတော့ဟိုတတိနဲ့မှတ်ထားတာတတိတစ်ခွဲသားနဲ့အဲ့လိုမှတ်ရတာမျိုးမဟုတ်ဘူးနော်ခုခံစားချက်ကလည်းအဲ့ဒီတော့အဲ့လိုခံစားခဲ့ရဘာလို့ခွဲတာလဲချစ်ကြတဲ့တငယ်ချင်းချင်းကိုယ်ရဲ့ကုန်ဒီသုံးရွာရှိတာလေသောတာပန်တရားပင်စိတ်ထတော်ပိုင်းဒီသုံးရွာရှိတာချစ်ချစ်ခင်ခင်နေကြဗောဒီဖရာကိုယ်ခွဲဒီဖရာအရေးမှာပဲနေကြတာစိတ်ထဲမကောင်းဘူးဒီဘလုံးမွေးကြီးဟာမနိုင်မရှုံးကြရင်ကောင်းမှာလို့စိတ်ကဖြစ်တာတဲ့ဘလုံးကံနေဆိုကြရအနိုင်ရှုံးတော့ရှိမှာဗောတဲ့တဆင့်ဖုံမောပြန်လျှော့တယ်ဒီနိုင်ရှုံးမရှိရင်စိတ်ဝမ်းကွဲစရာအကြောင်းမရှိဘူးတစ်ခါဒီ၄၅ဆယ်အောင်ဒီလိုပဲဒီဟိုဘက်အသင်းဒီဘက်အသင်းမခွဲဘဲနဲ့ဒါကန်းနေကြရင်ဒါပတ်ဆံလောင်းကြီးမပါလို့တစ်ခါမှမမြင်သေးတယ်ပတ်ဆံလောင်းကြီးပါသေးတယ်ဟိုဘက်ဒီဘက်လေးအမလီအတင်းကန်ကြဘောလုံးကိုမရရင်အသင်းမနိုင်အောင်လုပ်ပြီးပတ်ဆံလောင်းကြီးနဲ့ပဲပတ်ဆံမဲ့ပြီးတော့ gain ဘောလုံးဘွဲထဲမှာရိုက်မယ်ပုံမယ်တွေဖြစ်ကုန်တာအဲ့ဒါဒီဖုံမောကြုံခဲ့ရတော့ဘလုံးဝကံရင်ကံရနိုင်ရင်နိုင်ရှုံးရင်ရှုံးသီးခံနေအောင်ပတ်ဆံမပါနဲ့ပတ်ဆံကြီးမပါနဲ့ပတ်ဆံကြီးပါတယ်အဲ့တော့ဗာလေတကူငါးချက်ကြီးလို့ဗာတော့အဲ့လိုငါးချက်တော့မရှိပါဘူးနှစ်ချက်ကြီးသုံးချက်ကြီးပေါ့လေဒီခုနတန်းရှင်းတန်းလေးတွေကင်တော့ပတ်ဆံကြီးမပါနဲ့ပတ်ဆံကြီးမပါဘဲနဲ့ကံကံမျိုးတော့အနိုင်အရှုံးဖြစ်ရင်ကိုပဲဒါတယောက်နဲ့တယောက်ကမတည့်ချင်ရတော့ဘူးဟင်ငါတို့ကနိုင်နေဟေ့ဆိုဇောင်းကြွားဇောင်းကြွားဖြစ်ငါတို့ကရှုံးနေဟေ့ဆိုစိတ်ပြက်ရှုံးတဲ့သူကလည်းတစ်ခါပြန်နိုင်ငါတို့ကနိုင်နေဟေ့ဆိုဇောင်းကြွားဇောင်းကြွားဖြစ်ရှုံးတဲ့လူကစိတ်ပြက်အ
အနိုင်ရှုံးမပါဘဲနဲ့ဘောလုံးကင်ဘယ်လောက်ကောင်းလို့အဲ့ဒါလေးစိတ်တရားဖြစ်တယ်နောက်ဆုံးဒီလိုစိတ်ဝမ်းကွဲမမှန်တိကွဘောလုံးကိုကံမနေနဲ့လောက်ထိစဉ်းစားမိတယ်အမှန်ဘောလုံးဆိုတာကံမကျမ်းမာရေးကောင်းတာလေကျမ်းမာရေးအတွက်တော့ဘောလုံးကံမှာပေါ့မိမိတို့ကကျမ်းမာရေးအတွက်ကံမာလားစိတ်ဝမ်းကွဲဖို့ကံမာလားရံဖြစ်ဖို့ကံမာလားအနိုင်အရှုံးအတွက်ကံမာလားအကျိုးအမြတ်ကိုကြည့်ပြီးကံမာလားလို့ဒီရှစ်တန်းကလေးရရှစ်တန်းကလေးရဘလုံးကံတာလေးကြည့်ပြီးဘုံဘုံအဲ့လိုစိတ်ထဲဖြစ်လာတာပဲပြောရမှာပေါ့လေစဉ်းစားတယ်ပြောတော့လေဒီရွယ်နဲ့ဒီလောက်တောင်စဉ်းစားသလားလို့သူများပြောရင်အပြစ်ပြောခံမှာစိတ်ထဲမှာအဲ့လိုဖြစ်လာတယ်ဘလုံးကတော့မကံလို့မရဘူးလေကျမ်းမာရေးအရာကံရမှာပေါ့အဲ့ကျမ်းမာရေးအရာကံတဲ့ဘလုံးကိုအနိုင်ရှုံးပါသွားရင်ကျမ်းမာရေးရတဲ့အရာကံတဲ့ဘလုံးကိုပတ်စံချင်းဝေပါသွားရင်ကုန်လို့စိတ်ဝင်ကိုယ်ကုန်ရမှာနေတော့အဲ့ဒါလေးစဉ်းစားမိတယ်ဒါတခုတော့တစ်ဖက်ကပြန်စဉ်းစားပြန်တယ်ဘုံဘုံအခုအရွယ်ရောက်ပြီပေါ့လေဘုံဘုံအလေးအကျဉ်းအဲတငယ်ချင်းချင်းရှိတယ်တကယ်ကိုတငယ်ချင်းချင်းချစ်ကြတယ်တခါလေးကိုစိတ်ဆိုးခြင်းအောင်ဆောင်စိတ်ဝင်ကိုယ်ခြင်းအောင်ဆောင်တယ်မကြင်နဲ့အောင်ဆောင်တယ်ဘာဖြစ်လို့တော့ဆိုတော့ဒီဘောလုံးမွဲအကြောင်းပြုပြီးစိတ်ထဲဖြစ်လာတာပါမကျင်တဲ့ချင်းအောင်ဆောင်တဲ့စိတ်ဆိုးချင်းအောင်ဆောင်လိုက်တော့ကိုတကယ်စိတ်ဆိုးချင်းအောင်ဆောင်တာတကယ်တူအောင်ဆောင်တာနော်တယုတ်ဆောင်နေဆိုတာကိုကသူကိုကိုစိတ်ဆိုးတဲ့အခါကိုကိုပြစ်လိုက်သလားကိုကိုပြန်ဂယုစိုက်သလားဒီတိုင်းနေတဲ့ဆိုင်စိတ်ဆိုးချင်းအောင်ဆောင်လိုက်ရင်သူ့ရဲ့စိတ်အကုန်သိတာလည်းရှိတယ်လေသူဘာဆက်လုပ်မလဲကိုကကြည့်ရတာလည်းရှိတယ်ဒီဘောလုံးမွဲကိုကြည့်ပြီးတော့စိတ်ထဲမှာဟိုချစ်ချစ်ခင်ခင်မနေကြကံညာဟိုဘက်ဒီဘက်ခွဲလိုက်အဲ့ဘောလုံးအသိဟိုဘက်ဒီဘက်ခွဲကံနာကိုဖုံးမွတ်တာတအားတဘောကြအဲ့နောက်ပိုင်းကအနိုင်ရှုံးနေကြတော့သိမကြိုက်တော့ဘူးစိတ်ဝမ်းကွဲသွားမှာစိတ်ဝမ်းမကွဲဘဲနဲ့ကိုခွဲကျင်တာခုပြောတာနားလည်လားမသိစိတ်ဝမ်းမကွဲတဲ့သူကိုဘာလုပ်တာလဲခွဲကျင်တာဘာလို့ဟိုဘက်ဒီဘက်အဲဘလို့ခေါ်မလဲခုခေတ်လိုပြောရင်တော့ဗာလေခြေစမ်းပွဲတွေရှိတယ်လေတကယ်နိုင်တာရှုံးတာမဟုတ်ဘူးလေခြေစမ်းပွဲဒီလိုခွဲပြီးတော့မှဟိုဘက်ဒီဘက်ဘောလုံးကံမှသူကခြေစမ်းတဲ့အတွက်အရေးချင်းသိတာအရေးချင်းတက်လာတာအဲ့လိုပဲတငယ်ချင်းချင်းနဲ့ဘုံဘုံအဲ့လိုလှုပ်တက်တယ်တငယ်ချင်းတငယ်ချင်းချင်းပေါင်းတော့အဲ့လိုခွဲပြစ်တာစိတ်ဆိုးချင်အောင်ဆောင်းလိုက်တယ်မကြည်နဲ့ချင်အောင်ဆောင်းလိုက်တယ်အဲ့ကြမှာတယောက်နဲ့တယောက်အဲစိတ်ရည်စမ်းလာတာလက်ရည်စမ်းလာတာခြေရည်စမ်းလာတာခြေစစ်ပွဲပေါ့စိတ်စစ်ပွဲပေါ့ဟိုလူမျိုးကြီးတယောက်နဲ့တယောက်မုန်းမို့ခွဲတာမဟုတ်ဘူးလေဘောလုံးကံနဲ့ဆိုလဲတွေ့ကြည့်ပေါ့ဒီမှာ22ယောက်ရှိတယ်ကိုတသိန်းနဲ့ကိုပဲနှစ်ဖက်ခွဲကံရတာပတ်စံလည်းမပါဘူးအနိုင်ရှုံးလည်းမပါဘူးခြေရည်စစ်ပြီးအဲ့လိုခြေစစ်ပွဲပဲခေါ်မှာပေါ့အဲ့ဒီဘောလုံးမွေးကြည့်ပြီးအဲ့ဒါလေးတွေကိုလှုပ်တက်တော့ဝါသနာပါအဲ့တခါတလေကြတော့လေခုရွယ်ဆိုရင်ပေါ့လေကိုနာတာကြီးသမီးကြီးတွေရှိလာတယ်တမန်တူတာမောင်မဲလိုမျိုးတာလက်သမီးလက်တွေရှိလာတယ်တာငယ်သမီးငယ်တွေရှိလာတီတားချစ်နေကြရင်ဖုံဖုံအဲခွဲပြလိုက်ချင်တယ်အဲသူတို့ခွဲတဲ့အခါမှာဘလို့နေကြတယ်လေစိတ်ဝမ်းကွဲအောင်ဖုံဖုံကလှုပ်ပေးလိုက်တယ်အဲ့တော့ဒီစိတ်ဝမ်းကွဲတာကိုသူတို့ကြော်လွားနိုင်သလားသူတို့စိတ်ရည်စစ်တာပေါ့လေသူတို့ဘလို့အရေးချင်းရှိကြလဲကိုယ်တို့လိုစိတ်ဝမ်းလေးခွဲလိုက်လို့ချင်းအာဟုတ်တယ်ဟိုကိုကြီးကအာဟုတ်တယ်ဟိုအမကြီးကအာဟိုညီမလေးကဟိုအကိုမောင်လေးကနဲ့အဲ့လိုတကယ်ကိုစိတ်ဝမ်းကွဲသွားကြရင်သူတို့မှစိတ်အရေးချင်းမရှိဘူးလေသူတို့မှစိတ်အရေးချင်းမရှိအာကိုကြီးအဲအာညီမလေးအမကြီးအမောင်လေးအကိုညီမဘာညာနဲ့တယောက်နဲ့တယောက်ဟိုဖုံးဖုံးကသာဒီလိုဘလုံးကံတယ်လို့ခွဲလိုက်တာဟိုတကယ်သူတို့ကဒါကံပြီးသွားပြီးတော့မကွဲဘူးဆိုရင်အကူနာလူတွေဘလောက်အရေးချင်းရှိတယ်လဲ။မဘလုံးသင်းနဲ့ပြောရင်တော့ဘလုံးသင်းကခြေရည်တက်အောင်စမ်းရတာလေ။တစ်ဖက်နဲ့တစ်ဖက်ခွဲကံတယ်။အဲ့ဒါလေးကိုငေကလေးကအဲ့ဒီဘလုံးကံတာလေးသွားကြည့်ပြီးအဲ့ဒီအကျင်ကြီးလည်းပါလာတယ်။အဲ့ဒီစိတ်လည်းဖြစ်လာတယ်။ခုရွယ်ချက်မှစဉ်းစားကြည့်တာပေါ့လေ။ဟာဘယ်သူနဲ့ဘယ်သူနဲ့ဘယ်နိုင်ငံနဲ့ဘယ်နိုင်ငံနဲ့ပူရဲစည်ရေးလေးချင်းရတယ်ဆိုတော့တကယ်တိုက်ကြခိုက်ကြတာလားဆိုတော့မဟုတ်ဘူး။စစ်အရေးအသွေးတက်အောင်လုပ်ကြတာဒီနေရာမှာဘာတော့တွေ့မိတော့မှဆိုတော့ဟိုစစ်ရည်အသွေးတက်အောင်နေပါလေကိုယ်နဲ့မဆိုင်ဘူးလေ
အဲ့ဒါတွေကြကိုထဲထဲဝင်ဝင်မသိတော့ထားလိုက်လူတယောက်ရဲ့အရေးအချင်းအဖွဲ့အစည်းတစ်ခုရဲ့အရေးအချင်းဟာဘယ်ပေါ်မူတည်တယ်လို့မေးငယ်တုန်းကဘလုံးကံမလို့ဘလုံးမွေးဆိုတော့ဟိုဘက်ဒီဘက်နှစ်ဖက်တော့ဖြစ်ရမှာပဲခြေရီးတော့စမ်းရမှာပဲပတ်ဆံကြီးမပါနဲ့ဟိုဘက်ရွာဒီဘက်ရွာဆိုတဲ့အစွဲမပါနဲ့တကယ်အဲ့လိုဟိုဘက်ရွာဒီဘက်ရွာမခွဲဘဲနဲ့စုကန်ရင်တငယ်ချင်းတွေပြီးသွားရင်အမလေးဟိုဘက်ဒီဘက်လည်းမရှိတော့ပြန်လုံးထွေးလို့ဟာရေဆင်းချိုးကြကန်းနာအာဒိုင်မင်းထိုးကြရေကူးကြတယောက်နဲ့တယောက်ဆွဲအာဘလို့ပြောစရာကောင်းအဲ့တော့ဖုံဖုံဘဝမှာဒီလိုကြုံနေတာလေးတွေကိုအသိဉာဏ်နဲ့ကြည့်တယ်လို့ပြောရင်ကြီးကြီးကျယ်ကျယ်ဖြစ်တယ်မဟုတ်အဲ့လိုလေးတွေသူများမမြင်တယ်လို့မြင်တာလားသူများမြင်တာနဲ့မတူတာပဲမြင်တာလားဟိုသူများမြင်တယ်လို့ပဲမြင်တာနေမှာပါသူများမြင်ပြီးပြီးပြီးရောပဲနေလားမသိဘူးဖုံဖုံကပြီးပြီးရောမနေအဲ့တော့လူငယ်လူရွယ်လူလတ်လူကြီးဘယ်အသိဖြစ်ဖြစ်ဖုံဖုံငယ်တုန်းကဘလုံးကံတယ်လို့ဘလုံးဘွဲတပွဲဖြစ်မှာတော့ဟိုဘက်ဒီဘက်ကတော့ခွဲကံမှာပဲသူ့ဘက်ကိုကိုနိုင်အောင်ကံမှာပဲကိုဘက်ကိုသူ့နိုင်အောင်ကံမှာပဲဒီအနိုင်အရှုံးဆိုတာဘလုံးဘွဲတဲတင်ပြီးသွားပြီဒါကြီးကိုငါရွာနိုင်နေဟေးငါအဖွဲရနိုင်နေဟေးအတေးပင်စိကနိုင်နေဟေးသောတာပန်ကနိုင်နေဟေးလို့ဒီဘလုံးပွဲပြီးလို့အပြင်းထိဟိုလိုကြီးကိုကနိုင်လို့မနိုင်တဲ့လူကိုမှုချိုးမြချိုးနိုင်ဖို့ပြောစရာလည်းမလိုကိုကရှုံးလို့လည်းတသက်လုံးမကြည်မနှက်ဖြစ်စရာလည်းမလိုဒီလိုပဲဘလုံးပွဲခြေကောင်းတဲ့အချိန်တိုင်းမှာခြေမကောင်းတဲ့အချိန်မနိုင်ဘူးခြေကောင်းအောင်တော့ဘလုံးပဲကွယ်ဟုတ်တယ်မလားဘလုံးမှမထင်မှတ်ထားတဲ့ထင်မှတ်ထားတာတွေဒါတွေမပြောတတ်ပါဘူးဘလုံးဘွဲအကြောင်းဆိုရင်အလုံးသိတာပဲအဲ့တော့နိုင်နာရှုံးနာကဗဒနာမဟုတ်ဘူးခြေရည်စစ်ဖို့အရေးကြီးတာလက်ရည်စစ်ဖို့အရေးကြီးတာဒါလိုပဲညနေညနေချိန်ကန်လာတဲ့ဘလုံးဘွဲဟာဟိုဘက်ကမျိုးတစ်တို့ဟိုဘက်ကထုံးဘိုးတို့တွေ့ပြညက်ွက်ကြီးတွေနဲ့သွားပြိုင်တော့ကိုဘက်ကခြေရည်တက်ထားပြီးပြီးနိုင်နာပေါ့နေတော့ကအဲ့လိုလေးတွေးခဲ့မိတာအဲ့လိုလေးစဉ်းစားခဲ့မိတာအဲ့တော့ဖုံမုံကဖုံမုံဝါဒနာပါဝါဒနာကချစ်နေခင်နေကြတဲ့ဒီကလေးတွေဆိုရင်အသာလေးခဏဟိုဘက်ဒီဘက်ခွဲပေးလိုက်ဒီမိသားစုပဲဒီမိသားစုပဲဒီအဖွဲ့အစည်းပဲကြီးကျယ်တယ်ပြောရင်ဒီနိုင်ငံပဲအသာလေးဒီဘက်အဖွဲ့ကဒီကကံညဟိုဘက်အဖွဲ့ကဟိုကကံညအဲချီးသားတဲ့လူနိုင်ချီးမသားတဲ့လူမနိုင်ဘလုံးဆိုတာပြောမရဘူးလေဒီတစ်ချိန်နဲ့ကံမှာမဟုတ်နောက်တစ်ချိန်ကံဦးမှာနောက်တစ်ချိန်ကံဦးမှာနောက်တစ်ချိန်ကံဦးမှာကိုမနိုင်သေးရင်နိုင်အောင်ကြိုးစားကြရိုးသားသားပဲကိုချီတက်အောင်ကြိုးစားโอ้ดาบิเมลโบลงควินเนี่ยมาไหนนาชุบนาบีอเปลี่ยนหยอกเองตะเงเจินนี่เลเบ้นแผ่แผ่เดแผ่เดโหออมมิตะเยเป็นนี่ก็ออมมินโซซูวินโซคุคุคุตุ่ยนี่ได้ดาเวคุตั้วไอ้เลยสกาเปียวผิดนี่ได้ดาเวไอ้ดิโบลงมวยลีตะคาลีกั่นโนงาไหนเนี่ยงาชุบเนี่ยโซบิรอตะยอนตะหยอกไม่ตุ่ยไหนไม่เปียวไหนกูสิทธิ์ดัดดิบลาญั่นโนอะเยจีดากะโบลงมวยคွဲกั่นฉีเยตက်ผู้อะเยจีดาဘလုံးမွဲခွဲကံပို့ပြီးတယောက်နဲ့တယောက်ရင်းနှီးဖို့အရေးကြီးတာဟိုငါရက်ွက်ဆွဲငါမြို့ဆွဲအဲ့ဒါတွေမပါဘူးငွေကလေးကအဲ့လိုမျိုးအစွဲတော့ဖုံဖုံမရှိဘူးဟိုဘက်ကနိုင်နေဒီဘက်ကနိုင်နေဒါလောက်ပဲဖုံဖုံကသိတယ်ငါတော့ဟိုဘက်ရွာဟေးငါတော့ဒီဘက်ရွာကဟေးလို့အဲ့လိုတခါမှစိတ်တယ်မစွဲဘူးဒါကြောင့်မို့ဖုံဖုံနဲ့နေတဲ့သူတွေဟာဖုံဖုံကိုယ်တိုင်ပဲဟိုလိုကြီးအစွဲမကြည့်ဘူးအော်ဘဝဆိုတာဒီလိုပဲဖြတ်လာတာဒီလိုပဲဖြတ်လာတာပဲကိုချီတက်ဖို့ပဲကြိုးစားတာကိုအသိဉာဏ်တိုးတက်ဖို့ပဲကြိုးစားတာကိုအရေးချင်းတိုးတက်ဖို့ပဲကြိုးစားကြတာညီကိုမောင်နှမတွေတောင်စိတ်ဝန်းကွဲသွားရင်ခဏပြီးတဲ့ပြန်တက်ဒါပါပဲညီကိုမောင်နှမတွေလိုပဲဒီမြို့မှာနေတဲ့ဒီရက်ွက်မှာနေရင်လည်းညီကိုမောင်နှမပဲဒီမြို့မှာနေရင်လည်းညီကိုမောင်နှမပဲဒီနိုင်ငံမှာနေရင်လည်းညီကိုမောင်နှမပဲအနိုင်ရှုံးဆိုတာကဘလုံးပွဲလေးတနာကြီးကံတယ်လို့ပါပဲကြွားဆိုတဏှာကြီးတော့မကြပါဘူးခဏကြာတာပါအဲ့တော့ဒီတဏှာကြီးလေးအတွင်တဏှာကြီးခွဲလေးအတွင်မှာဒီအနိုင်ရှုံးကြောင်တော့စိတ်ဝမ်းမကွဲကြဖို့အရေးကြီးတာစိတ်ဝမ်းကွဲတဲ့လူတွေတော့စိတ်အားစိတ်ဓာတ်အားနည်းလို့ပေါ့လေစိတ်ဝမ်းမကွဲကြဘဲနဲ့ဒီရက်ဒီရွာအာဒီဖရာအရေးမှာလေးတမောင်ဖရာအရေးမှာနေပြီးတော့ဒီရက်ဒီရွာဒီသုံးရွာပဲဒီဖရာကောင်းကျိုးတွေကိုဆောင်ရွက်ရတာပဲအဲ့တော့ဘလုံးမွဲတစ်ခဏလောက်ကလေးနေကတော့တက်တလုံးမတဲ့တဲ့အဖြစ်ကြီးမဖြစ်အောင်စိတ်ဓာတ်မျိုးမွေးစေခြင်းလားအဖုံဖုံကိုယ်တိုင်နဲ့မွေးလာတာပဲဒီပိုင်းစီဒီပိုင်းစီထားခဲ့တာလေခြေစနကတတ်တတ်ကစားကြတာတတ်တတ်အနိုင်ရှုံးကတတ်တတ်
ဟိုးဆိုတာငွေရေးကြီးရေတို့အဒူရက်ကွက်ကဟေသူရက်ကွက်ကဟေဆိုတာတရားဖုံးဖုံးတော့အဲ့ဒီစိတ်မျိုးမရှိမရှိတော့ဘဲစိတ်ထဲရှင်းပြီးတော့ကိုယ်ဘဝတိုးတက်အောင်လုပ်လို့ရတယ်ဖြောင်းအောင်လုပ်လို့ရတယ်အများနဲ့အဆင်ပြေတာပေါ့လေအဲအဲ့ဒါကိုပဲဖုံးဖုံးအတွက်အဲ့ဒီအသိဉာဏ်လေးကိုပဲဖုံးဖုံးကဘဝဖြောင်းချောင်းအသိဉာဏ်လို့နှလုံးသွင်းပြီးဒီအသိဉာဏ်လေးလက်ကင်ပြီးရှောက်လာခဲ့ပါတယ်အခုလည်းပဲဒီလိုအသိဉာဏ်လို့ဒီလိုစိတ်ဓာတ်မျိုးလေးမွေးပြီးတော့အရှုံးအနိုင်ဗရဏာမထားပဲနဲ့စိတ်ဓာတ်ကောင်းနေတူအောင်ဆောင်ရွက်နိုင်တဲ့ဖြင့်ဘဝဖြောင်းတဲ့ဖြောင်းပြီးလိုရာခကြီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း